ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါကျွန်တော်တို့အခုဒီတစ်ပတ်ကြားရမှာ EFL Cup ပွဲစဉ်တွေရဲ့ Semi Final ပွဲစဉ်ဒုတိယအကြိုပေါ့လေ Semi Final ကပထမအကြိုတုန်းကဒါ Liverpool အသင်းနဲ့ Middlesbrough အသင်းကနိုင်ပွဲကိုစီရထားတယ်နှစ်သင်းလုံးကသူတို့ရဲ့အိမ်ကွင်းမှာကံပြီးတော့နိုင်ပွဲရထားတဲ့အချိန်ဒုတိယအကြိုကတော့အခုလက်ရှိမှာ Fulham နဲ့ Chelsea အသင်းရဲ့အိမ်ကွင်းပေါ့လေChelsea ကတော့သူတို့ရဲ့အိမ်ကွင်းမှာ Middlesbrough နဲ့ကန်ရမယ်ဒီနှစ်သင်းထိတ်တိုက်မတွေ့ခင်မှာ Middlesbrough ကပြီးခဲ့တဲ့ Championship ပွဲမှာတေးကြပြီးတော့ Chelsea ကတော့ပွဲမရှိဘဲနဲ့ပြီးခဲ့တဲ့တပတ်ကျော် Fulham ကိုသူတို့တကူးကူးမရှိနဲ့နိုင်ထားတယ်ခိုးဖာမားရဲ့ penalty တလုံးတည်းသောဂိုးနဲ့နိုင်ထားပြီးတော့သူတို့အသင်းကအခုလောလောဆယ်မှာ Premier League မှာနိုင်ပွဲရထားတယ်လက်ရှိ form ရဆိုရင်တော့ Chelsea ကအခုနောက်ဆုံး၅ပွဲမှာ Middlesbrough တစ်ပွဲတည်းကိုပဲရှုံးပြီးတော့နိုင်ပွဲဆက်ထားတဲ့အချိန်မှာလက်ရှိ Middlesbrough ကတော့နောက်ဆုံး၃ပွဲမှာရှုံးပွဲမရှိဘဲ၂ပွဲနိုင်တဲ့ပွဲဒီကြပြီးတော့ရလက်အဖြစ်နောက်ဆုံး၅ပွဲမှာတော့နှစ်ပွဲရှုံးထားတာပေါ့လေအခုလောလောဆယ်မှာ Chelsea နဲ့ Pochettino တဲ့ဒီပွဲကတကယ့်ကိုအရေးပါတယ်။ဘာကြောင့်လဲဆိုတော့တကယ်လို့များ Pochettino သာဒီပွဲကိုရှုံးသွားရင်သူ့အတွက်လည်းတော်တော်လေးကို pressure ဖြစ်သွားနိုင်တယ်။နောက်တစ်ခုကဒီနေ့ရာသီမှာ Chelsea တို့ကအကောင်းဆုံး supply ရနိုင်မယ့်အခွင့်အရေးပဲ။ကျွန်တော် FA Cup ကတော့ Chelsea နောက်ဆင့်တက်နိုင်မယ့်အခြေအနေရှိတယ်။ဒါပေမဲ့ကျွန်တော်တို့ FA Cup ကအခုမှ Round 4ပဲရှိသေးတယ်။ Round 4ကနေအခု Round 5အဆင့်ဆင့်သွားမယ်။တစ်ချိန်တည်းမှာ EFL ကတော့အခုဒုတိယအကြိုကန်လို့နိုင်ပွဲရတာနဲ့ final မှာလီဗာပူးပဲဖြစ်ဖြစ်ဖူလန်ပဲဖြစ်ဖြစ်သူတို့တွေ့မယ်ဆိုတော့သူတို့နောက်ထပ်တပွဲထပ်နိုင် total နှစ်ပွဲနိုင်ရင်သူတို့ချန်ပီယံဖြစ်ပြီဆိုတော့ဒါက Chelsea တို့ဖြစ်နိုင်ကြည့်အခြေအနေပေါ့လေဆိုတော့ဒီနှစ်သင်းကပထမအကြိုတုန်းက Middlesbrough က Hackney ရဲ့တလုံးတဲသောဂိုးနဲ့နိုင်သွားတယ်တကယ်တော့အဲ့ပွဲက Chelsea ကchance after chance after chance အထူးသဖြင့်ကိုပါမာရတဲ့ chance တွေကမရေမတွက်နိုင်အောင်ရခဲ့ပြီးတော့မှအာအားသင့်စရာလွဲချော်ခဲ့လို့ Chelsea ရှုံးသွားတာဒုတိယပိုင်းမှာတော့ Chelsea ကစားပုံကအဲ့ပွဲမှာနည်းနည်းလေးမှားတာများတယ်ဒါပေမဲ့ Middlesbrough ကထုံးစံနဲ့ပေါ့လေဥဆောင်ကိုရသွားတဲ့အချိန်မှာ Lobro နဲ့တံပြန်ကောင်းတာကိုအသုံးပြုပြီးတော့ Chelsea ရဲ့တိုက်စစ်ကိုလုံးဝကြံ့ကြံ့ခံပိတ်သွားတာပေါ့လေဒီနှစ်သင်းကပြီးခဲ့တဲ့2021-22တုန်းက FA Cup မှာတွေ့ခဲ့မှုတွေအဲ့တုန်းကတော့ Chelsea က Middlesbrough ရဲ့ကွင်းမှာ2-6ပြန့်နဲ့နိုင်နေဆိုတော့ကျွန်တော်တို့ Premier League မှာနောက်ဆုံးတွေ့ခဲ့တာက2016ရာသီပေါ့လေအဲ့မှာတော့ကတော့ Chelsea က Middlesbrough ကို3-6ပြန့်တခါတကူးကူးမရှိတဲ့တခါနိုင်ထားတယ်ဆိုတော့ဘာဖြစ်ဖြစ်လက်ရှိအနေထားရတော့ဒီနှစ်သင်းကြားမှာ Chelsea ကတော့အဟတ်တဝဲရပြီးခဲ့တဲ့ပွဲစဉ်တစ်ပွဲပဲရှုံးထားတာဒါ Mauricio Pochettino အတွက်အခုလောလောဆယ်မှာဒဏ်ရာပြဿနာကတော့တော်တော်လေးတော့များနေရပါဘို့လေသူတို့နှစ်သိန်းကြားမှာ Chelsea ကသူတို့မှလည်းဒဏ်ရာပြတ်တာတွေများတယ်တခုပဲနီးပြ Pochettino အနေနဲ့ဒီဘွဲမှာဘလို့လူစင်းနဲ့ထွက်မလဲကျွန်တော်မြင်တော့ Chelsea ကတပတ်လုံးလဲဘွဲကစားထားတာလည်းမရှိဘူးယုံကြည်မှုလည်းပြန်လေးတည်ဆောက်နေတယ်နောက်တစ်ခုကဟိုတနေ့က Fulham နိုင်ဘွဲကသူတို့တော်တော်လေးကိုပြန်ပြီးတော့လမ်းကြောင်းမှန်ပေါ်ပြန်ရောက်လာတဲ့အချိန်မှာအခုတေးကြတယ်ပြကိုသူမှ Petrovic ပဲဖမ်းမယ်ပြီးတာနဲ့ခန်စစ်မှာတော့ချေဝဲပြန်ပါတော့ဒီဘွဲမှာ Livingkovic နေရာမှာချေဝဲကစားလောက်ပြီးတော့ချေဝဲရဲ့ဟိုဘက်က Malukas တို့ဖြစ်ပြီးတော့ Thiago Silva နဲ့အစတန်ဒစိုက်စီဖြစ်မယ်ကွင်းလေကအန်ဆိုရဲ့ပြီးတော့မှဝိုင်းစစ်ခိုက်စီတို့နဲ့ကျွန်တော်အမြင်တော့ခေါနာကလာကဖြစ်ပြီးတော့ဟိုဘက်ကကူဖာမားရဲ့ရဟိမ်ဆာလင်နဲ့ထောင်တိုက်စစ်မှုဖြစ်အမန်ဒိုဘရူယာဒါမှမဟုတ်ရှိရင်သူကမီကာလိုမိုဒရစ်ကိုသုံးမယ်ဆိုရင်မီကာလိုမိုဒရစ်ကဘယ်ကူဖာမားကညာနဲ့ရဟိမ်ဆာလင်ကို force အမနိုင်လဲထားလို့ရသလိုကူဖာမားကို force အမနိုင်ထားလို့လည်းရတယ်ချက်စီနဲ့ဒီနှစ်သိန်းကြားမှာကွာဟချက်ကြီးပါတယ်ပထမကြော့တကူကူမရှိနဲ့ Middlesbrough 90တိုင်အောင်ပထမကြော့တွေကသူကပိတ်ကန်နေလို့ဒါအဲ့တကူတွေမှားသွားလို့ဒါချက်စီပေးခဲ့ရတာဒီတွဲကတော့ Chelsea ပြန်ပြီးတော့အနိုင်ယူပြီးတော့အိမ်ကွင်းမှာရလက်ကောင်းကိုရယူမဲ့ပွဲပေါ့လေ Chelsea အတွက် Pochettino အတွက်ဒီပွဲကတကယ်ကို crucial ပွဲဒီပွဲမှာသူတစ်ခုခုဖြစ်ရင်သူ့ရဲ့ယာဒူးအတွက်ပါသတိထားခံရမှာဘာလို့ဆို Chelsea ရဲ့တခုတည်းသောမျှော်လင့်ချက်က Premier League ကအလွန်ဆုံးပြ Top 5ဝင်ခွင့်ရရင် Champions League ဝင်ဖို့ရမယ်အခွင့်အရေးရှိအောင်မှာဘာလို့ဆိုတော့ Champions League ဝင်ခွင့်ကလာမယ့်နှစ်မှာတနေရာထပ်တိုးနိုင်တဲ့အခြေအနေကြောင့်မျှော်လင့်ချက်ရှိတော့အဲ့ဒါကလည်းခက်ရည်ရည်ရှိပေမဲ့တေချာနိုင်တဲ့ဖလားရနိုင်တဲ့အခြေအနေဆိုတော့ Pochettino နဲ့ EFL ကမှအမားလုံးဝခံလို့မရဘူးအိမ်ကွင်းမှာကံမဲ့ Chelsea ပထမကြော့ရှုံးထားရင်တောင်မှဒီဘွဲမှာတော့ကျွန်တော်တို့ပြက်ပြက်သားသားနဲ့ပဲ Chelsea နိုင်လိမ့်မယ်လက်ရှိအနေထားရတော့ Copa del Rey မှာ Celta Vigo နဲ့ Real Sociedad ရဲ့ပွဲရှိတယ်အဲ့ဒါက Quarter Final ပွဲရှိပါတယ်ပြီးတော့မှကျွန်တော်တို့တခြားပွဲစဉ်တွေထဲမှာ Gambia နဲ့ Cameroon ပွဲရှိတယ် Andre Onana တို့ရော Pressure တွေနဲ့ကံမဲ့ Cameroonဩခရာဆမ်ဝဲအဒူကတော့ပြောထားတယ်တကယ်လို့ကင်မရွန်အုပ်စုပြုတ်တာနဲ့နီးပြရီကိုဘတ်ဆောင်ကိုယာဒူကထုတ်မယ်လို့ပြောထားတယ်အခုအိုနာနာနဲ့ကင်မရွန်ဩခရာအဒူတို့တောင်စကားလုံးဝပြောတာမဟုတ်ကမ္ဘာဖလားတွေကနောက်ဆင်နီဂေါနဲ့ဂီနီပွဲရှိတယ်ပြီးတော့မှအန်ဂိုလာနဲ့ဘာကီနာဖာဆိုအယ်ဂျီးရီးယားပွဲအပါအဝင်စိတ်ဝင်စားစရာအနေနဲ့ကျွန်တော်တို့ဩစတြေးလျနဲ့ဥစ်ဘက်ကစ္စတန်စီးရီးယားနဲ့အိန္ဒိယအပါအဝင်တစ်ဖက်ကတခြားပွဲစဉ်တွေထဲမှာအီရန်နဲ့ UAE ပွဲရှိတယ်
ဟောင်ကောင်နဲ့ပါလက်စတိုင်းပွဲပေါ့လေဒါတော့အရှန်ကိတ်ကတကယ်ကိုအရေးကြီးတဲ့အချိန်ရောက်နေတဲ့အချိန်မှာတစ်ဖက်ကလည်းအာဖရိကဖလားရဲ့အရေးကြီးတဲ့ပွဲစဉ်၃ရောက်ပါပြီဒါတော့အခုလက်ရှိပေါ့လေမူရီစီယိုပိုချီတီတိုရဲ့ Chelsea သူ့အတွက်ပထမဆုံး final ဖြစ် Chelsea နီးပြအဖြစ်အင်ကွဲမှာ Middlesbrough ကိုအနိုင်ယူပြီးတက်သွားမလားကျွန်တော်တို့ထပ်ပြီးတော့စိတ်ဝင်စားစွာစောင့်ကြည့်ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်